မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့မေလ17ရက်နေ့မနက်ပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ် update သတင်းကတော့ပဲခူးတိုင်းတောင်ငူမြို့တောင်ငူလေတပ်စခန်းအတွင်းကိုတရားခွန်မှရှော့တိုက်ဒုံးနဲ့ပြက်ခတ်တိုက်ခိုက်ခဲ့ရာစစ်ကောင်စီအရာရှိ2ဦးအပါအဝင်စစ်ကောင်စီတပ်သား10ဦးသေဆုံးပြီးတိုက်လေရင်ထားရဂိုတောင်ပြိုကျမှုကြောင့်တိုက်လေရင်2စီးထိခိုက်ပျက်စီးက K8 ဟွန်ဂါတလုံးမီးလောင်ပျက်စီးခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်မေလ10ရက်နေ့မနက်4:73မိနစ်အချိန်မှာတောင်ငူလေတပ်စခန်းအတွင်းကိုတရားခွန်မှရှော့တိုက်ဒုံး10လုံးပြက်ခတ်တိုက်ခဲ့ရာပြက်မှတ်ကို9လုံးအောင်မြင်စွာထိမှန်ပောက်ကွဲခဲ့ပြီးတော့ K8 ဟွန်ဂါတလုံးမီးလောင်ပျက်စီးကအဆောက်အဦပြိုကျမှုကြောင့် Jet Fighter တစ်စင်းအတောင်ပံကျိုးသွားပြီးတော့နောက်ထပ် Jet Fighter တစ်စင်းလည်းအမိပိုင်းကျိုးသွားတယ်လို့သိရပါတယ်။ဒါအပြင်အကြမ်းဖက်စစ်ကောင်စီအရာရှိ2ဦးအခြားအဆင့်8ဦးသေဆုံးခဲ့ပြီးတော့အရာရှိ3ဦးအခြားအဆင့်စစ်သည်9ဦးအပြင်းထန်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။အဆောက်အုံနှလုံးနဲ့ပရိဘောကပျက်စီးတချို့လည်းပျက်စီးဆုံးရှုံးမှုတွေရှိခဲ့ပြီးတော့ပြစ်ခတ်လိုက်တဲ့ short တိုက်ဒုံးကျည်များဟာဓာတုဘုံများအနည်းကိုကြောက်ရောက်ပောက်ကွဲမှုကြောင့်အလင်းအမြန်ရွှေ့ပြောင်းလိုက်ရတယ်လို့သိရပါတယ်။အခုလိုမျိုးတိုက်ခိုက်ခံရမှုနဲ့ပျက်စီးမှုကိုသတင်းမထွက်စေရန်ကန့်သက်ထိန်းချုပ်ထားပြီးတော့ဘုံဒီများပောက်ကွဲခြင်းမရှိဘူးဆိုပြီးတော့အထက်ဌာနချုပ်များကလေကိုတင်ပြထားတယ်လို့သိရပါတယ်။၎င်းတိုက်ခိုက်မှုကို Brave Warriors for Myanmar BWM အဖွဲ့ရဲ့စီမံမှုနဲ့ Mountain Knight Civilian Defense Force MKCDF အဖွဲ့ကတန်တောင်မြောက်ပိုင်းအထူးဒေသအဖွဲ့ Fighter Target အဖွဲ့စစ်ဒေသ31ပါတီရဲဘော်များနဲ့ပူးပေါင်းပြီးတော့တိုက်ခိုက်ခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။အခု mission ဟာတောင်ကိုလေစိတ်အတွင်းကိုဒုတိယအကြိမ်မြောက်တိုက်ခိုက်ခဲ့ခြင်းဖြစ်ပြီးတော့အကြမ်းဖက်စစ်ကောင်စီကလေကြောင်းတိုက်ခိုက်ရာမှာအဓိကအားထားရတဲ့လေတပ်တစ်ခုလည်းဖြစ်တယ်လို့သိရပါတယ်။အကြမ်းဖက်စစ်ကောင်စီကလေကြောင်းတိုက်ခိုက်မှုများကိုအရင်ကထက်အစပေါင်းများစွာပုံမအသုံးပြုလာပြီးတော့ပြည်သူများနဲ့တော်လှန်ရေးအင်အားစုများအပေါ်ကိုဓာတုဘုံအစိတ်ဘုံတို့နဲ့မယမနာကျဲချကတမိုင်းတွင်အောင်ရက်ဆက်ရုံမာလျက်ရှိတဲ့အတွက်လက်တုံပြန်တိုက်ခိုက်ခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။လက်တလုံးမှာတင်ကရင်ဒေသကုန်းသာရွာနဲ့စောမြို့နယ်ကြောက်ထုတိုက်နယ်အကြည်ပန်းမလွန်ရွာဖုန်ကြီးကျောင်းအပါအဝင်မြန်မာနိုင်ငံအနှံ့ပြားဒေသများမှာရှိတဲ့ကလေးတငယ်များနဲ့ပြည်သူများကိုရန်သူတပ်ဖွဲ့လေကြောင်းကနေတိုက်ခိုက်နေတဲ့စစ်ကောင်စီရဲ့လေတပ်ရဲ့ရက်ဆက်ရုံမာမှုကိုလက်တုံပြန်တဲ့အနေနဲ့ကျွန်တော်တို့ BWM အဖွဲ့ကစီမံပြီးတော့ MKCDF ကဦးဆောင်ပြီးမိဖက်အဖွဲ့များနဲ့ပူးပေါင်းပြီးတော့တိုက်ခိုက်ခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။အကြမ်းဖက်စစ်ကောင်စီရဲ့လေတပ်ပြိုရင်ຫນွေဦးတော်လှန်ရေးအောင်ပွဲရမှာဖြစ်တဲ့အတွက်ကြောင့် BWM အနေနဲ့ MKCDF အဖွဲ့အပါအဝင်မိဖက်တော်လှန်ရေးအဖွဲ့များနဲ့လက်တွဲကလေတပ်ပြစ်မှတ်များကိုဒီဇိုင်းမှတ်နဲ့ဆက်လက်ပစ်ခတ်သွားမယ်လို့အသိပေးထားကြောင်းသတင်းရရှိပါတယ်ခင်ဗျာ။နောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့ရန်ကုန်မြို့အင်းစိန်မြို့နယ်မှာရှိတဲ့ CID ရုံးဂိတ်ပေါက်ဝကိုလက်ပစ်ဗုံးနှလုံးပစ်သွင်းတိုက်ခိုက်ခဲ့ရာရဲ3ဦးထက်မနည်းသေဆုံးနိုင်တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မေလ10ရက်နေ့ညနေ9:00နာရီခွဲအချိန်ကမှအင်းစိန်မြို့နယ်ရွာမအရှိရက်ကွက်အောင်မင်္ဂလာတုံလမ်းမှာရှိတဲ့အမှတ်2မှုခင်းရဲတပ်ဖွဲ့ရုံး CID ဂိတ်ပေါက်ဝကိုရန်ကုန်မြို့ပြပျောက်ကြားရဲဘော်များကလက်ပစ်ဗုံးနှလုံးပစ်သွင်းတိုက်ခိုက်ခဲ့ရာဂိတ်ပေါက်ဝကိုတဲ့ကြောက်ရောက်ပောက်ကွဲခဲ့ပြီးတော့ရဲ3ဦးထက်မနည်းသေဆုံးနိုင်ကထိခိုက်ဒဏ်ရာရရှိသူတွေလည်းများပြားနိုင်တယ်လို့သိရပါတယ်။လောလောဆယ်တော့အကုန်လုံးပိတ်ထားပြီးတော့စစ်ဆေးနေတယ်အနားကိုကတ်လို့မရဘူးအနည်းဆုံး3កောင်ကတော့ကြဖို့သေးကြတယ်ပထမတစ်လုံးပစ်လိုက်တဲ့အချိန်မှာထွက်လာတဲ့အချိန်မှာပဲဒုတိယတစ်လုံးနဲ့ထပ်ပစ်လိုက်တာအဲ့ဒီမှာဂိမ်းဝါကိုတဲ့ကြတာဂိမ်းဝါမှာတဲ့3កောင်လဲကျသွားတဲ့သူတွေကိုဆွဲသွားတာလဲတွေးလိုက်ရတယ်လို့သတင်းရထားတယ်နောက်ဆက်တွဲအရေးအတွက်ကတော့မသိရသေးဘူးလို့ Mother San ရန်ကုန် Force အဖွဲ့ဦးစီးမှုဘိုးနိုင်ကပြောကြားထားပါတယ်။၎င်းတိုက်ခိုက်မှုကိုတေမင်းတမန် LPDF အဖွဲ့နဲ့ Mother San ရန်ကုန် Force UG မြို့ပြပျောက်ကြားတပ်ဖွဲ့တို့ကပူးပေါင်းတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးတော့မြို့ပြပျောက်ကြားရဲဘော်များအထိကိမရှိပြန်လည်ဆုတ်ခွာနိုင်ခဲ့တယ်လို့သိရပါတယ်။ကင်းမုံတွေအများကြီးတဲ့ကနေပြီးတော့တိုက်ခိုက်ခဲ့ရတာအဲ့ဒီနားမှာဆိုရင်ရုံးပေါင်းစုံရောတရားရုံးတွေရောစေးရုံတွေရောရဲစခန်းတွေရောအများကြီးရှိတာနောက်ပြီးတော့နောက်3-4ရက်လောက်နေရင်တန်လျင်မှာတရားဖွင့်ဖို့အတွက်အကောင့်ကြီးလာဖို့ရှိတာရဲ့ကိုသတိပေးတဲ့အနေနဲ့တိုက်ခိုက်ခဲ့တာပါလို့ Mother San ရန်ကုန် Force ရဲ့ဦးစီးမှုဘုံနိုင်ကပြောဆိုထားကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတင်ဆက်ပေးရမယ်သတင်းကတော့ကရင်ပြည်နယ်ကြာအင်းစိတ်ကြီးမြို့နယ်ဖျားသုံးစုမြို့မှာမေလ10ရက်နေ့ကစစ်ကောင်စီလက်အောက်ခံ BGF တပ်သားတချို့နဲ့ KNL တပ်သားတချို့အပြန်အလှန်ပစ်ခတ်မှုတွေဖြစ်ပွားခဲ့ပြီးတော့ပြည်သူ100ခန့်ဟာထိုင်းဘက်ကိုထွက်ပြေးနေရတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မေလ10ရက်နေ့မနက်8:00နာရီချိန်ကစတင်ပြီးတော့ဖျားသုံးစုမြို့နယ်မှာဘုံပေါက်ကွဲတံများလက်နက်ကြီးလက်နက်ငယ်ပစ်ခတ်တံများထွက်ပေါ်ခဲ့တယ်လို့သိရပါတယ်။ BGF တပ်ဖွဲ့ဝင်တချို့နဲ့ KNL တပ်ဖွဲ့ဝင်များကြားမှာပစ်ခတ်မှုတွေဖြစ်ပွားနေခြင်းဖြစ်တယ်လို့သိရပါတယ်။မြို့ထဲမှာပစ်ခတ်မှုဖြစ်တဲ့နေအိမ်တစ်လုံးမီးလောင်ပြီးတော့ပစ်ခတ်တာတွေဇက်တိုက်ပဲတနာရီလောက်ရှိမယ်လူအသွားလာတော့မရှိတော့လောက်အောင်ကိုရက်သွားတယ်ထိုင်းဘက်ကိုပြေးတဲ့သူလည်းရှိပေမဲ့အများစုကတော့အခြေအနေကိုစောင့်ကြည့်နေကြတယ်မေလ10ရက်နေ့ညပိုင်းမှာတော့ငြိမ်နေတယ် BGF နဲ့ KNU ပြစ်ကြတာလို့လည်းပြောတယ်ဘာဖြစ်လို့လဲတော့မသိရသေးဘူးလို့ဒေသခံပြည်သူတို့ကပြောဆိုခဲ့ပါတယ်ဖျားသုံးစုမြို့တွင်းမှာပြစ်ခတ်မှုကြောင့်ပြည်သူ100ခန့်ဟာထိုင်းဘက်ကိုထွက်ပြေးမှုရှိခဲ့ပြီးတော့ပြစ်ခတ်မှုငြိမ်သွားတဲ့အချိန်မှာပြည်သူ60ခန့်ဟာမြန်မာဘက်အချမ်းကိုပြန်သွားတယ်လို့သိရပါတယ်ဖ
ဖျားသုံးစုမြို့မှာကရင်မွန်တိုင်းရင်းသားလက်နက်ကိုင်အဖွဲ့များအပါအဝင်စစ်ကောင်စီတပ်နဲ့ BGF တို့ကလည်းလှုပ်ရှားသွားလာနေကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတင်ဆက်ပေးရမယ့်သတင်းကတော့မကွေးတိုင်းစလင်းမြို့နယ်အတွင်းကိုစစ်ကြောင်းထိုးလာတဲ့အကြမ်းဖက်စစ်ကောင်စီကိုနှစ်ရက်ဇက်တိုက်တိုက်ခိုက်ရာစစ်ကောင်စီဘက်ကအယောက်20ထိခိုက်ဒဏ်ရာရရှိပြီးတော့တေဆုံးသူတွေလည်းများပြားခဲ့တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မေလ9ရက်နေ့မှာစလင်းမြို့နယ်ခင်ပလူရွာဘက်ကိုအင်အား150ကျော်နဲ့စစ်ကြောင်းထိုးလာတဲ့စစ်သားရဲနဲ့ပြူစောတိများပါဝင်တဲ့ပူးပေါင်းစစ်ကြောင်းကိုမနက်7:00နာရီခန့်မှာခင်ပလူရွာအနီးပသိမ်မုံရွာကားလမ်းပိုင်းမှာမင်းဘူးခရိုင်အမှတ်9တပ်ရင်းကင်းဘုံကနေပြီးတော့စတင်တိုက်ခိုက်ခဲ့တယ်လို့သိရပါတယ်။အခုလိုတိုက်ခိုက်ခံရပြီးတဲ့နောက်မှာအကြမ်းဖက်စစ်ကောင်စီတပ်သားများဟာခင်ပလူရွာထဲမှာဝင်ရောက်တပ်ဆွဲခဲ့ပြီးတော့တော်လိုင်းတပ်ဖွဲ့များနဲ့တိုက်ပွဲဖြစ်ပွားခဲ့တယ်လို့သိရပါတယ်။မေလ10ရက်နေ့မှာအဲ့ဒီအကြမ်းဖက်စစ်ကောင်စီတပ်သားများဟာစစ်ကြောင်းခွဲပြီးတော့9လိုင်တွင်မှော်ဘက်ကိုတက်လာတဲ့အချိန်မင်းဘူးခရိုင်အမှတ်1တပ်ရင်းနဲ့ထိတွေ့တိုက်ပွဲဖြစ်ပွားခဲ့တယ်လို့သိရပါတယ်။ခင်ဘလူရွာမှာကြန့်ရှိခဲ့တဲ့အကြမ်းဖက်စစ်ကောင်စီတပ်သားများနဲ့တော်လိုင်းတပ်ဖွဲ့များတိုက်ပွဲဆက်လက်ဖြစ်ပွားခဲ့တယ်လို့သိရပါတယ်။ထိတွေ့တိုက်ပွဲများဖြစ်ပွားပြီးတဲ့နောက်မှာမေလ10ရက်နေ့ညနေ6:00နာရီခန့်မှာအကြမ်းဖက်စစ်ကောင်စီတပ်သားများဟာပြန်လည်ဆုတ်ခွာသွားတယ်လို့သိရပါတယ်။အဲ့ဒီထိတွေ့တိုက်ပွဲများအတွင်းမှာအကြမ်းဖက်စစ်ကောင်စီဘက်ကအယောက်20ထိခိုက်ဒဏ်ရာရရှိကတေဆုံးသူတွေလည်းများပြားခဲ့တယ်လို့သိရပါတယ်။ဒါအပြင်မင်းဘူးခရိုင်အမှတ်9တပ်ရင်းကရဲဘော်တအုပ်နဲ့ထောက်ပို့ပြည်သူတအုပ်လည်းမြင့်မြတ်စွာအသက်ပေးလူခဲ့ရကြောင်းသိရှိရပါတယ်။စစ်ခွေးတေဆုံးမှုအရေးအတွက်အတိအကျတော့မသိရသေးပါဘူး။ထိခိုက်ဒဏ်ရာရတာကတော့20ဦးရှိတယ်လို့သိရတယ်လို့မင်းဘူးခရိုင်အမှတ်9တပ်ရင်းကတာဝန်ရှိသူတို့ကပြောဆိုထားပါတယ်။အဲ့ဒီတိုက်ခိုက်မှုကိုမင်းဘူးခရိုင်အမှတ်9တပ်ရင်းမင်းဘူးခရိုင်အမှတ်1တပ်ရင်းစလင်းမြို့နယ်ပကဖအဖွဲ့မိုးချိုးပျောက်ကြားအဖွဲ့သခင်ဖိုးလာကြီးလက်နက်ကြီးအဖွဲ့ဒေါင်းစစ်အောင် local PDF အဖွဲ့နဲ့SLN PDF အဖွဲ့တို့ကပူးပေါင်းလှုပ်ဆောင်ခဲ့ကြောင်းသိရှိရပါတယ်။ထိတွေ့တိုက်ပွဲများအတွင်းမှာအကြမ်းဖက်စစ်ကောင်စီဘက်ကပစ်ခတ်လိုက်တဲ့လက်နက်ကြီးကြီးများဟာမကြီးကုန်းရွာမှာရှိတဲ့နွားချံနဲ့စိတ်ချံအတွင်းကိုကြားရောက်ပောက်ကွဲမှုကြောင့်နွားနှကောင်နဲ့စိတ်တကောင်တေဆုံးခဲ့ကြောင်းသတင်းရရှိပါတယ်ခင်ဗျာ။နောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့အသက်ဘေးကနေလွတ်မြောက်ရန်စစ်ကောင်စီထိန်းချုပ်နယ်မြေကနေထွက်ပြေးတိမ်းရှောင်လာတဲ့မွတ်စလင်များကိုအာရခတ်တပ်တော် AA ကကူညီဆောင်ရွက်ပေးနေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ကိုကျိုးစီးပွားရှာနေတဲ့မွတ်စလင်တက်ကြွလှုပ်ရှားသူများကိုထိုးနှက်နေတော်လဲအာရခစစ်တီတော်များဟာကူညီဆောင်ရွက်လျက်ရှိတယ်လို့ဗိုလ်ချုပ်ထွန်းမြတ်နိုင်က၎င်းတို့ရဲ့ X လူမှုကွန်ရက်စာမျက်နှာမှာရေးသားပြောဆိုထားတာကိုတွေ့နေရပါတယ်။ဗိုလ်ချုပ်ရဲ့ရေးသားချက်အပြည့်စုံဟာကိုကျိုးရှာပြီးမိမိကိုမိမိထင်မြင်ယူဆထားတဲ့အကျိုးစီးပွားအတွက်တက်ကြွလှုပ်ရှားသူများနဲ့တစ္ဆာစောင့်သိတဲ့လက်ကင်တုံများပြင်းထန်စွာထိုးနှက်နေတော်လဲစစ်မှန်တဲ့သူရဲကောင်းများဟာ၎င်းတို့ရဲ့လမ်းစဉ်အတွက်တာဝန်ကျေပွန်မှုအကြောက်တရားကင်းမဲ့မှုတညှာမှုအနိုင်ယူမှုတွေနဲ့ခိုင်မြဲစွာတန်ဋိဌာန်ချထားလျက်သူတို့ကငါတို့ရဲ့အဖပြည်အတွက်စစ်မှန်တဲ့သူရဲကောင်းတွေပဲလို့ရေးသားထားတာကိုတွေ့ရပါတယ်။ဗိုလ်ချုပ်ထွန်းမြတ်နိုင်ထုတ်ပြန်ထားတဲ့ဓာတ်ပုံဟာစစ်ကောင်စီဘေးရန်ကနေထွက်ပြေးလာတဲ့မွတ်စလင်တပ်ကြီးရွယ်အိုများနဲ့ကလေးငယ်များကိုဘေးကင်းရာနေရာများကိုရွှေ့ပြောင်းပေးခြင်းနဲ့မွတ်စလင်များရဲ့အထုပ်ပိုးများကိုကူတယ်ပေးနေခြင်းတွေကိုတွေ့နေရပါတယ်။စစ်ကောင်စီဘေးရန်ကနေထွက်ပြေးလာတဲ့မွတ်စလင်များဟာလည်းအာရခတပ်တော် AA တပ်ဖွဲ့ဝင်များနဲ့ရဲရဲမောမောဘေးကင်းရာနေရာများကိုတွားရောက်နေခြင်းကိုလည်းတွေ့နေရပါတယ်။အဲ့ဒီမွတ်စလင်များဟာဘူးတီတောင်မောင်တော်ဒေသကမွတ်စလင်များဖြစ်နိုင်ပြီးတော့အာရခပြည်အတွင်းမှာနေထိုင်ကြတဲ့ပြည်သူလူထုများရဲ့အသက်အိုးအိမ်စီးစိမ်ကို AA ကကာကွယ်မယ်လို့သိရှိရပါတယ်။အာရခတပ်တော် AA ကရခိုင်ပြည်အတွင်းမှာအဆုံးသက်တိုက်ပွဲကြီးဆင်နွှဲနေပြီးတော့ဆက်လက်ပြီးတော့လည်းဆင်နွှဲမှာဖြစ်တဲ့အတွက်စစ်ကောင်စီထိန်းချုပ်နယ်မြေများကပြည်သူလူထုများအနေနဲ့အချိန်မီလွတ်မြောက်နယ်မြေသို့မဟုတ် AA ထိန်းချုပ်ရာနယ်မြေများကိုတွားရောက်နေထိုင်ကြရန်တိုက်တွန်းထားကြောင်းသတင်းရရှိပါတယ်ခင်ဗျာ။နောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့စကိုင်းတိုင်းမုံရွာမြို့ဘော်ဒီတထောင်တာဝါတိုင်းစခန်းကရေခတ်ဖို့အတွက်ဆင်းလာတဲ့အကြမ်းဖက်စစ်ကောင်စီတပ်သားများကိုပြစ်ခတ်တိုက်ခိုက်ရာစစ်ကောင်စီဘက်က3ဦးသေဆုံးပြီးတနက်တလက်သိမ်းဆီးရရှိခဲ့တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မေလ9ရက်နေ့မနက်8:50မိနစ်ခန့်မှာမုံရွာမြို့ဘော်ဒီတထောင်တာဝါတိုင်းစခန်းကတောက်ရီခတ်ဖို့အတွက်ဆင်းလာတဲ့အကြမ်းဖက်စစ်ကောင်စီတပ်သား4ဦးကို Brave Heart Army BHA အဖွဲ့ကရဲဘော်များကအသင့်ဆောင်ဆိုင်ပြီးတော့ပြစ်ခတ်တိုက်ခိုက်ရာစစ်သား2ဦးပွဲချင်းပြီးသေဆုံးပြီးတအူးပြင်းထန်စွာဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။ပြင်းထန်စွာဒဏ်ရာရရှိခဲ့တဲ့စစ်သားကိုဘော်ဒီတထောင်တာဝါတိုင်းစခန်းကိုခေါ်ဆောင်လာစဉ်တေဆုံးခဲ့တယ်လို့သိရပါတယ်။စစ်ခွေးနှကောင်ကတော့ပွဲချင်းပြီးတေးတယ်။ကျန်တဲ့တကောင်ကတော့ဖျားကြီးပေါ်ရောက်တော့တေးတယ်လို့သတင်းရတယ်။ကျွန်တော်တို့အဖွဲ့အနေနဲ့လက်နက်နောက်ထပ်3လလောက်လိုနေသေးလို့ကုညီပံ့ပိုးပေးကြပါအောင်လို့ပဲအဓိကပြောချင်ပါတယ်။လက်နက်နဲ့ခဲယမ်းပဲအဓိကလိုအပ်တာပါ။ Brave Heart Army BHA Page Messenger မှာတိုက်ရိုက်လှူဒန်းနိုင်ပါတယ်လို့ပြည်သူတွေကိုမြစ်တာရက်ခံထားကြောင်းကို Brave Heart Army BHA အဖွဲ့ကတာဝန်ရှိသူတို့ကပြောဆိုထားကြောင်းသတင်းရရှိပါတယ်ခင်ဗျာ။ဆက်လက်ပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့မကွေးတိုင်းမကွေးမြို့နယ်ဒဟတ်ကန်အုပ်စုကန်လှကျေးရွာမှာစစ်ကောင်စီခန့်အုပ်ချုပ်ရေးမှုက၎င်းရဲ့နေအိမ်နဲ့ကျေးရွာပတ်ပတ်လဲကိုအတင်းအဓမ္မကင်းဆောင်ခိုင်းနေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။အဲ့ဒီစစ်ကောင်စီခန့်အုပ်ချုပ်ရေးမှုဟာဥတင်ဝင်းဖြစ်ပြီးတော့တညကိုဒေသခံလူအယောက်60ကိုမေလ6ရက်နေ့ကနေစတင်ပြီးတော့ကင်းဆောင်ခိုင်းပြီးကင်းမဆောင်နိုင်တဲ့နေအိမ်များကိုပတ်စံတောင်းယူနေတယ်လို့ဒေသခံများကပြောကြားထားပါတယ်။အမျိုးသမီးတွေကိုပါကင်းဆောင်ခိုင်းတယ်မ
မလိုက်နိုင်ရင်အဖိုးခတွေနဲ့လူငှားပြီးတော့ထည့်ပေးရတယ်အဲ့လိုမှမဟုတ်လို့ရှိရင်ကင်းမဆောင်နိုင်တဲ့နေအိမ်တွေကိုအတင်းအဓမ္မပတ်စံတောင်းတာသူနေတဲ့အိမ်အတွက်လည်းတီးတန့်ရွာသားတွေကကင်းဆောင်ပေးရတယ်လို့ရွာလေဓမ္မယုံအနီးပတ်ပတ်လည်းနဲ့အဝင်အထွက်တွေကိုလည်းကင်းဆောင်ပေးနေရတာလို့ကန်လှကြေးရွာကကင်းဆောင်ပေးနေရသူတို့ကပြောပြခဲ့ပါတယ်။ကန်လှကြေးရွာမှာရှိတဲ့ဒေသခံတွေဟာည8 နာရီကနေမနက်4 နာရီအထိကင်းဆောင်နေရပြီးတော့ည10 နာရီနောက်ပိုင်းမှာလည်းစိုက်ကဲမစီးရဆိုပြီးတော့အုတ်ချုပ်ရေးမှုဦးတင်ဝင်းကအမိန့်ထုတ်ထားတဲ့အတွက်ကြေးရွာသူကြေးရွာသားများဘက်ကကျေနပ်မှုမရှိကြဘူးလို့ဒေသခံတွေကပြောဆိုနေကြပါတယ်။စစ်ကောင်စီခန့်အုတ်ချုပ်ရေးမှုဦးတင်ဝင်းဟာအရင်က၎င်းရဲ့နေအိမ်မှာမနေထိုင်ရဲပဲတခြားဒေသတွေကိုထွက်ပြေးတိမ်းရှောင်နေရပြီးတော့အခုခါမှာတော့ကန်လှကြေးရွာကိုပြန်လည်ရောက်ရှိလာပြီးတဲ့နောက်ကြေးရွာကဒေသခံတွေကိုအခုလိုမျိုးကင်းဆောင်ခိုင်းခြင်းဖြစ်တယ်လို့ဒေသခံတွေကပြောပါတယ်စစ်ကောင်စီကအာဏာသိမ်းပြီးတဲ့နောက်ပိုင်းမှာမြန်မာပြည်အနှံ့အပြားမှာရှိတဲ့စစ်ကောင်စီခန့်အုပ်ချုပ်ရေးမှုအများစုဟာပြည်သူများကိုနှီးမျိုးစုံနဲ့ချင်းချောက်ခြင်းစစ်ကောင်စီတပ်ကိုသတင်းပေးကနိုင်ငံရေးအင်အားစုများကိုဖမ်းဆီးရန်သတင်းပေးပို့ခြင်းတို့ကြောင့်2022ခုနှစ်နောက်ပိုင်းကစတင်ပြီးအုပ်ချုပ်ရေးမှုများအသက်ခံရမှုဟာပိုမိုများပြားလာကြောင်းသတင်းရရှိပါတယ်ခင်ဗျာအခုလိုမျိုးမြန်မာတနိုင်ငံလုံးမှာဖြစ်ပွားနေတဲ့စီးရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma YouTube Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ